I blind them when they come higher. She be like 3 months. They will leave. So you don't get married? Why? မိတ်ဆွေတို့မင်္ဂလာပါဝုပ္ပယချာအခန်းကြီး19အငယ်28မှာဖျားတခင်ကဂျူးလူမျိုးတွေကိုထက်ထူမထူဖို့ပညတ်ထားပေးတာဖြစ်တယ်ယခုခေတ်မှာနှုတ်ကပတ်တော်ကိုမဖတ်တဲ့လူတွေကဒီထက်ထူကိုထူတဲ့အတွက်မြောက်များစွာသောလူတွေထဲမှာနတ်ဆုကဝင်ခွင့်ရတာဖြစ်တယ်ယေရှုခရစ်တော်မလာခင်မှာတော့နတ်ဆုနေထုတ်တယ်ဆိုတာမရှိပါဘူးနတ်ဆုအကြီးကိုအမိပြုပြီးမှအငယ်ကိုနင်ထုတ်တယ်ဆိုတာကိုတပါးအမျိုးသားတွေကလောက်ခဲ့ကြတာဖြစ်တယ်။တို့တော့လည်းယေရှုခရစ်တော်လာတဲ့အချိန်ကစပြီးယေရှုနာမ၌နတ်ဆုနင်ထုတ်တာအခုတည်းရှိလာပြီဖြစ်ပါတယ်။ဆိုတော့ဒီမြို့တမင်တမရှိတဲ့နတ်ဆုကိုယေရှုနာမ၌နင်ထုတ်ပြမှာဖြစ်တယ်။ Nothing to show us. Nothing. I want to kill this guy. Why? ဒီမိမကငါတပ်ပစ်ချင်တယ်လို့အထက်ကနတ်ဆုကပြောပါတယ်။ Why? ဒီမိမတုံများကိုကူညီတာငါမချိုက်ဘူးလို့နတ်ဆုကပြောပါတယ် She came to this country. She came and dug borehole. Give people their own village water. ကင်မရွန်နိုင်ငံမှာလာပြီးမှပြန်လာပြီးမှဒီမှာရှိတဲ့သူတွေကိုသူကပေးကမ်းတယ်အဲ့ဒါကိုနတ်ဆုကမကြိုက်ဘူးလို့ပြောပါတယ် What happened to the men that come to her for marriage? I blind them when they come higher. She be like 3 months. They will leave. ကဲသူမကိုချစ်ကြတဲ့ယောက်ျားတွေကသူမရှိကနေထွက်ခွာသွားမယ်လို့နတ်ဆုကပြောပါတယ် People, this guy is very good. This girl is very good ဒီမိမအရန်ကောင်းတယ်အရန်ကောင်းတဲ့မိမဖြစ်တယ် How to help people? Oh no, no. လူတွေကိုကူညီတာမလူချင်ဘူးမလူချင်ဘူး bondage သူမကိုချုပ်ကင်ထားတယ်လို့ပြောပါတယ် Yes. သူမကဒီအထက်မှာဝင်လာတဲ့နတ်ကချုပ်ကင်ထားတာဖြစ်တယ် I want to afflict her with cancer of the breast. သူမကိုရင်သားကင်ဆာပေးထားတယ်လို့ပြောပါတယ် Done to her. I just show her life with anger. ဒီမိမကိုဒေါသစိတ်ပေးထားတယ်လို့ပြောပါတယ်အခုဒေါသထွက်တာနတ်ဆုတိုက်တာအောင်မြင်မှုမရှိအောင်သုံးခုကိုချုပ်ကင်ထားတာဖြစ်တယ် We'll get back the tattoo. Ah, ချက်ထုကိုဘယ်လိုပေးတာလဲဆရာကမဲပါတယ် England, အင်္ဂလန်မှာထိုးတယ် Thailand. ထိုင်းနိုင်ငံမှာထိုးတယ် She wants to do tattoo. ရောက်လေရမှာဒီမိမကထက်ထိုးချင်တယ် She's your queen. Big She is our king ဒီမြို့သမီးဟာနတ်ပြည်မှာငါတို့ရဲ့ဘုရင်မဖြစ်တယ်လို့ပြောပါတယ် your powerless demon. Never again enter her. In Jesus. နတ်ပြည်ကနေဝင်လာတဲ့ဒီနတ်ကဒီမြို့သမီးထဲမှာအုပ်စိုးထားပြီးမှဒေါသထွက်စေတာရင်သားကင်ဆာဖြစ်စေတာနတ်ဆုအမတ်တမတိုက်တာလှုပ်လေရနိုင်မအောင်မြင်စေတာအိမ်ထောင်ကွဲစေတာမြောက်များစွာကိုလှုပ်ထားတာဖြစ်တယ်အခုတော့အဲ့ဒီခါလွတ်မြောက်ပြီဖြစ်တယ်တက်တက်ခဏနောက်တောင်ကြည့်အောင် Coming from United Kingdom. သူမကဇစ်တာပါ Brought me to သူမကအင်္ဂလန်နိုင်ငံကလာတာဖြစ်တယ် was the ဒီကိုလာတဲ့အချက်ကောင်အကြောင်းရင်းကဒေါသရှိတယ်ဘာလို့မအောင်မြင်ဘူးနတ်ဆုတိုက်ခံရတယ် Que le problème qu'il amène ici. ဆိုတော့သူမမှာရေးချက်ရှိတာကသူမမှာဒေါသရှိတယ်ဘာလို့မအောင်မြင်ဘူးပြီးလို့ရှိရင်နတ်ဆုတိုက်ခံရတယ်ဒါကြောင့်လာတာဖြစ်တယ် England. ပြဿနာကအင်္ဂလန်မှာစတာဖြစ်တယ် Back home for ကျမ vacation. အနားရက်မှာအားရက်မှာဒီကိုလာဖို့ပြင်တဲ့အခါမှာ One evening. တညတော့ကကျမရွှေရှင်တစ်ခုကြည့်ပါတယ် They retired to ရွှေရှင်ထဲမှာအမျိုးသမီးတစ်ယောက်ကတကူလုံးထဲမှာတက်တူးထူထားတာတွေ့ရပါတယ်အဲ့ဒါကိုကျမစိတ်ဝင်စားသွားတယ် like it. And I ကျမအရန်သဘောကျသွားတယ် do mine. ကျမလည်းကိုအတွက်ထိုးမယ်အိမ်မပြန်ခင် Not home. ထိုးမယ်လို့ပြောပါတယ်အဲ့ဒီတော့ကအမျိုးသားအိမ်မှာမရှိပါဘူးယောက်ျားအိမ်ကိုပြန်လာတဲ့အခါမှာတော့မနေ့ပြန်ကတက်တူးထိုးမယ်လို့ What a homeပြောလိုက် are you ပါတယ် talking about? အဲ့ဒါနဲ့ယောက်ျားကပြောတယ်နင်းဘာပြောတာလဲလို့ယောက်ျားကပြောပါတယ် Bad reputation. ယောက်ျားကသဘောမတူတဲ့အခါကျမကအလွန်ပဲဒေါသထွက်တယ် I went to kitchen မြေပူကြောင်တဲ့ကိုသွားတယ် everything I bought ငါဝယ်ခဲ့တဲ့မြအားလုံးကို Break them all break them all down. down အားကလုံးဖြစ်စစ်လိုက်ပါတယ် Elle dit davantage que lorsqu'elle était encore en Angleterre, ဆိုတော့သူမအထက်မှာရှိတဲ့နတ်ဆုကတတူးထိုးဖို့တွေးဆောင်တာဖြစ်တယ်ယောက်ျားကသဘောမတူတဲ့အခါနတ်ဆုကသူမကိုဒေါသထွက်ခိုင်းတယ်မိပူကြောင်တဲ့ဝင်ပြီးမှရှိတဲ့မြအားလုံးဖြစ်စစ်လိုက်တာဖြစ်တယ် To the shop. နောက်မနေ့မှာယောက်ျားကထက်ထိုးဆိုင်ကိုခေါ်တော့ပြတယ် That is ဆိုင်နဘေးမှာဟိုဆိုင်ဟုတ်တယ်ငါနင်းနဲ့တို့မလာဘူးနင်းသွားပါလို့ပြောတယ် I saw me. အဲ့ဒါနဲ့ကျမအထက်ကိုဝင်သွားတယ် The pain.
ဒီလောက်အဲ့တဲ့အချိန်မှာနင်ကဒီနာကျင်တဲ့ဆက်နဲ့ထိုးမှလားလို့မဲတယ်အဲ့ဒါနင်းပြဿနာမဟုတ်ငါပြဿနာလို့ဖြေလိုက်ပါတယ်အဲ့ဒါနဲ့ထက်ထိုးပြီးပြန်တော့ပြီးတော့အရင်ပြောပါတယ်ဒါပေမဲ့အမျိုးသားကမပြောပါဘူးနောက်မကြခင်မှာကျမတို့လည်းမရကထိုင်းနိုင်ငံကိုအလဲပတ်သွားကြတယ်အဲ့ဒီမှာထက်တူးဆိုင်တွေ့တယ်ထိုင်းမှာဒါကတခြားနေရာတစ်ခုပဲဒါကကျမအရန်ကိုနှစ်သက်တဲ့ဆိုင်တစ်ဆိုင်တွေ့တယ်ဒါပေမဲ့ယောက်ျားကတခါတည်းကျမကိုပြစ်ပြီးမှပြန်သွားလိုက်တယ်ကျမရဲ့ရင်ဘတ်နှစ်ဖက်မှာအဲ့ဒီထိုင်းနိုင်ငံမှာထက်တူးထိုးယူခဲ့ပါတယ် Elle allait encore dans une autre ဆိုတော့ဒီတက်တူးနဲ့ဝင်ထားတဲ့သူတွေကတက်တူးဆိုင်တွေ့တိုင်းမှာသူကထိုးချင်မှာဖြစ်တယ်အဲ့ဒါနဲ့ရဲ့တွေးဆောင်ခြင်းဖြစ်ပါတယ်ဆိုတော့သူမကထိုင်းနိုင်ငံမှာရင်ဘတ်နှစ်ချက်မှာထိုးယူလိုက်တာဖြစ်တယ်အဲ့လိုနဲ့အင်္ဂလန်ကိုပြန်သွားတယ်တမတို့လည်းမရစကားမပြောကြတော့ဘူးအဲ့ဒီမှာအမျိုးသားကအော်စီကိုတွားလိုက်တယ်ကျမကကင်မရွန်ကိုပြန်လာပါတယ်ကင်မရွန်နိုင်ငံကျမပြန်လာတဲ့အချိန်ကစပြီးညတိုင်းမှာအိမ်မက်ဆိုးမက်တဲ့ဒေါတာထွက်တယ်အဲ့ဒီယောက်ျားကိုနောက်တစ်ခါပြန်မတွေ့ချင်တော့ဘူးအဲ့ဒါပြဿနာကအလွန်ကြီးတာဖြစ်တယ်ကျမမခံနိုင်ဘူးမနေ့အစောကြီးကျမအိမ်နေတဲ့မနေ့မှာအင်းစမနဲ့ကျမအိတ်တာပါကျမကအပေါ်ထပ်မှာသူမကအောက်ထပ်မှာအမျိုးသမီးကပြည့်တက်လာတဲ့အမရထတခုရှိတယ်တိတ်ဆိုးတယ်ဆင်းသွားလိုက်ပါလို့ပြောလိုက်တယ်မဟုတ်ဘူးပြဿနာကကြီးတယ်ဆက်လာခဲ့ပါလို့ပြောတယ်အဲ့ဒါနဲ့ကျမအောက်ကိုဆင်းသွားတဲ့အခါမှာကျမပြင်ထားတဲ့အခန်းတွေအကုန်လုံးဖျူးဖျဲပြက်စင်းနေတာကိုကျမတွေ့ရပါတယ်တခန်းလုံးဖြစ်တယ် qui était spectateur. ဆိုတော့မနဲ့မိုးလင်းလာတဲ့အခါမှာမိုးနဲ့မိုးမလင်းခလဲမှာသူမရအောက်ထပ်မှာပြင်ထားတဲ့အရာအကူလုံးကိုနတ်ဆိုးကဖျူးဖျဲလှုပ်ထားပေးလိုက်တာဖြစ်တယ်။ဘာဖြစ်ဆိုတော့နတ်ဆိုးကဒီမိမကင်မရွန်ပြန်လာပြီးမှလူတွေကိုလိုက်ကူနေတာလုံးဝမကြိုက်ဘူး။အဲ့ဒါကြောင့်လူကိုမတိုက်ပဲဘာလို့လဲလူကိုအိမ်မက်မှာတိုက်ပြီးမှလက်တွေ့မှာကျတော့နတ်ဆိုးကိုယ်တိုင်အခန်းကိုမွေဖြက်စစ်တာဖြစ်တယ်။မွေနောက်ဖြက်စစ်တာဖြစ်တယ် était en colère contre sa domestique. Et lorsqu'elle descendait les အဲ့ဒါနတ်ဆိုးရဲ့တကူဖြစ်တယ် ce qui s'est passé dans la maison. Lorsqu'elle descendait les escaliers, toute la maison était bousculée partout. Toute la maison était en désordre. While I was still in Cameroon, ကျမကင်မရွန်မှာရှိတော့ကအမျိုးသားခေါ်တယ် then I was not replying. ကျမကပြန်မခေါ်ပါဘူး What I did was to ကျမခေါ်တာကတော့အင်္ဂလန်မှာရှိတဲ့ရှေ့နေကိုဖုန်းခေါ်တယ်ငါတို့လည်းမရကွဲပေးပါလို့ပဲရှေ့နေကိုဖုန်းခေါ်ပါတယ် Elle a coupé les ponts. ဆိုတော့အထက်မှာနတ်ဆုကနေရာယူတဲ့အခါမှာဘုရားတခင်နဲ့တက်တာမနဲ့တက်တာသဘောမတူတော့ပဲဒေါတာနဲ့ခွဲဖို့စဉ်းစားတာဖြစ်တယ်ဒီလိုဒေါတာရှိတဲ့အတွက်ကျမယောက်ျား3ယောက်ကိုအင်္ဂလန်နိုင်ငံမှာခွဲထားခဲ့တယ် I just ယောက်ျားတွေနဲ့စကားပြောတဲ့အတိုင်းမှာကျမကိုအရန်ကိုနာကျင်စေတယ်လို့ခံစားတယ် what was the problem. ရှင်းနေကပြောတယ်ဘာဖြစ်လို့ခွဲတာလဲလို့မဲတယ်ကျမမှာကဖြည့်ရှင်းပေးစရာမရှိဘူးလို့ပြောပါတယ်ကျင်ညာပြီးတဲ့အခါပြန်လည်နောက်ထောင်ကြည့်အောင်ဒီနိုင်ငံမှာတော့ကျင်ညာတွေအများများလာတာဖြစ်တယ် Like reasonable problem. ရှင်းနေကဘာကြောင့်ခွဲတာလဲလို့မဲတယ် I said there is nothing ကျမဖြည့်ရှင်းပြစရာမလို့မရှိဘူး cause. အိမ်ပြန်မှစဉ်းစားပါလို့ပြောတယ်ဒါပေမဲ့ရှင်းနေကပြောတယ် Elle dit que ရှင်းနေကိုကျမပြောတယ်ဘာမှစဉ်းစားစရာမလိုဘူးကျမကအိမ်တောင်ခွဲချင်တယ်ဒါပဲပြောပါတယ်ဒါကြောင့်ရှင်းနေကအိမ်တောင်ခွဲပေးတာဖြစ်တယ် de sa vie, chaque fois qu'elle allait voir un avocat, ဒါကြောင့်နှုတ်ကပတ်တော်မှာကအိမ်တောင်ဘုရားတခင်ဆက်ဆက်ပေးတဲ့အိမ်တောင်ကိုမကွဲစင်နဲ့လို့ vous signez les နှုတ်ကပတ်တော်ကလာတာဖြစ်တယ်ဒါပေမဲ့နတ်ဆုဝင်တဲ့ခါအဲ့ဒါတွေကိုကြော်လွှားပြီးမှဖျက်စစ်တာဖြစ်တယ် My house I felt ဒီမှာမြင်ရတဲ့ဓာတ်ပုံကျမအင်္ဂလန်မတော်ခင်တော့ကဓာတ်ပုံပါ one morning နှစ်ထပ်အိမ်ဖြစ်တယ် I don't know. သူမကဒီအိမ်ကိုလှပပနဲ့ပြင်ဆင်ထားတာဖြစ်တယ် Picture of the house from upstairs အပေါ်ထပ်နဲ့အောက်ထပ်ရှိပါတယ် all the tiles was အပေါ်ထပ်အောက်ထပ်မှာအလှပြင်ထားတယ်ဒီဘယ်လိုပြောမလဲခန်းစီဒီအကုန်လုံးကိုနတ်ဆိုးကဖျူဖျဲလှုပ်ထားပေးတာဖြစ်တယ် Cette maison est vide, elle est bouleversée ဆို par ဒီထထူးထူးချင်းတဲ့ကနေနတ်ဆိုးကဝင်လာပြီးမှအိမ်ထဲမှာနောက်ဆက်လာတာဖြစ်တယ် was still the same. I keep dreaming about an ကျမအိမ်မက်မက်တယ်အဖွားကြီးတယောက်ကအိမ်မက်ထဲမှာလာတယ်နင်းဒီနိုင်ငံမှာလူတွေကိုလာကူတာနင်းကိုငါတို့တတ်မယ်
နင်းကူတဲ့သူတွေကိုလည်းငါတတ်မယ်လို့ပြောတယ်အောက်ထပ်ကိုဆင်းပြီးမှကျမကအဲ့ဒီအင်းစမကိုခေါ်တယ်လာခဲ့ငါ့မှာအဖွားတယောက်ရှိတယ်လို့ကျမကပြောတယ်ကျမနဲ့အတူအိပ်ပါလို့ပြောတယ်အဲ့လိုနဲ့3ရက်အတူအိပ်တော်လည်းပဲအိမ်မက်ထဲမှာဒီအဖွားကြီးကညတိုင်းလို့လာပါတယ်ဆိုတော့အောက်ထပ်ကနေအင်းစမကိုခေါ်ပြီးမှအိပ်တယ်အတူတူခေါ်နေတယ်လေအိမ်မက်ထဲမှာဒီအဖွားကလာပြီးမှဒီမိမကိုနင်းကိုငါတို့တတ်မယ်နင်းကသူများကိုကူတယ်နော်ငါတို့သူများကိုကူတာမကြိုက်ဘူးလို့ပြောတာဖြစ်တယ်သူမကဒီအဖွားကိုမြင်ရတယ်ဒါပေမဲ့အိမ်စမကဒီအဖွားကိုမမြင်ရဘူးအဲ့ဒီအဖွားကအခုနဆရာဂျွန်ချီနေထုတ်လိုက်တဲ့နတ်ဆိုဖြစ်ပါတယ် avec sa domestique, mais c'était toujours en vain parce que chaque fois, cette vieille femme devait venir constamment hanter tes rêves. From there, my mate told me that. အဲ့ဒီအချိန်မှာကျမရဲ့အိမ်စမကပြောပါတယ်ဒီမြို့မှာဒီ prophet ရဲ့ဖျားကြောင်းရှိတယ်နင်းအိမ်မပြန်ခင်မှာဒီကိုတွားပါလို့ပြောပါတယ်ကျမကဒီမှာလာခွင့်ရလိုက်ပါတယ်ဆွတ်တောင်းခန်းကိုကျမဝင်ခွင့်ရတယ်ဆွတ်တောင်းခန်းမှာကျမမတ်တမရနိုင်ဘူးကျမကိုခန္ဓာကိုခြေထောက်နဲ့မထောက်ထားနိုင်ဘူးကျမအော်တယ်နင့်ကိုတတ်မယ်အဲ့ဒါတခုပဲကျမတတိရတယ်ကျမနတ်ဆိုးလက်ထက်ကလွတ်မြောက်သွားတဲ့အခါမှာကျမအထဲမှာရှိတဲ့လဲလံတဲ့အရာအလုံးဟာအမြင့်ပြတ်ထွက်သွားပါတယ် En vérité,အဲ့ဒီနတ်ဆိုးအော်တဲ့အတောင်တို့ကြားတယ် I will kill you ဗျာနင့်ကိုတတ်မယ်ဆိုတဲ့ဟာတော့သူတတိရတယ်ကျန်တာတတိမရဘူးဒါပေမဲ့အဲ့ဒီနတ်ဆိုးထွက်သွားပြီးတဲ့နောက်မှာသူမဟာလုံးဝလုံးမြောက်ခြင်းခံရတယ် The influence of the Holy Spirit. Can you tell us what was happening between you and the man of God? ဝိညာဉ်တော်လှုပ်ရှားတဲ့ချိန်မှာနင်းနဲ့ prophet ကြားမှာဘာဖြစ်တာလဲကျမတတိမရဘူးဒါပေမဲ့ကျမမတ်တမရနိုင်ဘူးကိုယ့်ကိုရပ်ဖို့ကြိုးစားတော့လဲဘလို့မှပြန်မတ်တမရနိုင်ဘူးဒါပဲကျမတတိရတယ်လို့ပြန်ဖြေပါတယ် était dans la chambre de puissance. Le Saint-Esprit အဲ့ဒါတန်ရှင်တော်ဝိညာဉ်တော်ကကူညီတဲ့အတွက်ဖြစ်ပါတယ် influence et la domination du Saint-Esprit. Et lorsque le serviteur de Dieu, l'apôtre John Chi, pria pour elle, elle a reçu sa délivrance. So why the man of God, Apostle Prophet- John Chi, was seeing the Tumago. visitors? I was prophet ကဒီနိုင်ငံသားအဲ့တွေကိုတယောက်ချင်းစီတွေ့ပေးတဲ့အခါမှာဆရာနဲ့တွေ့ခွင့်ရတယ် I was ဆရာနဲ့ဆရာကိုကျမပြောပြတယ်ကျမပြဿနာအားလုံးပြောပြတယ်ဆရာကကျမကိုပြောပါတယ် devil has stolen from နတ်ဆိုနိရှိကလူသွားတော့ကောင်းကြည့်မင်္ဂလာအားလုံးကိုဘုရားသခင်အကုန်ပြန်ပေးပြီလို့ prophet ကကျမကိုပြောပြပါတယ် Immediately I left his office. prophet ရဲ့ရုံးခန်းကနေထွက်ချင်းမှာပဲချက်ချင်းပါပဲ Call from ကျမကိုအမေရိကန်ပြည်ထောင်စုကဖုန်းခေါ်လာပါတယ် business. စီးပွားရေးလုပ်ငန်းဖြစ်တယ် Business is not စီးပွားရေး it's about hundred of million တန်းရာချီတန်တော့စီးပွားရေးလုပ်ငန်းကိုသူမကဖုန်းထက်ကနေဂတိကဝရပါတယ် Aussitôt qu'elle est sortie de son ဆို bureau, တော့ဒီနတ်ဆိုးလက်ထက်ကနေလွတ်မြောက်သွားတဲ့အချိန်မှာဘုရားသခင်ကသူမကိုပေးတဲ့ကောင်းကြီးကိုချစ်ချင်ရတာ my ဖြစ်တယ် ex-husband for 3 years that we have been separated. လွန်ခဲ့တဲ့3နှစ်မှာခွဲခဲ့တဲ့ အမျိုးသားဟောင်းကကျမကိုချစ်ချင်ဖုန်းခေါ်လာတယ် In any နင်း country of ကြိုက်တဲ့နိုင်ငံကိုရွေးပါအဲ့ဒီမှာငါတို့အတူတူတွားလေကြရအောင်လို့ဖုန်းခေါ်လာပါတယ်ဒါကလွန်ခဲ့တဲ့3နှစ်ကဖြတ်တပ်ကွာရှင်းလိုက်တဲ့အမျိုးသားကခေါ်လာတာဖြစ်ပါတယ်ဒါကြောင့်တူမရဲ့ဆုံးရှုံးသွားတဲ့အိမ်ထောင်ကိုပြန်ရလာတာဖြစ်ပါတယ် elle a reçu un appel téléphonique venant de la part de son ex-mari. Le ex-mari lui a dit qu'elle choisisse n'importe quel pays là où elle voulait aller pour les congés. After my deliverance, အဲ့ဒီနတ်ဆုလက်ကလွတ်မြောက်သွားတဲ့နောက်မှာ dream, I မကောင်းတဲ့အိမ်မက်တွေမမက်တော့ဘူးကလေးလေးလိုကောင်းကောင်းအိပ်ပျော်ပါတယ်ကျမရမ်းပျော်တယ် every part of me ကျမကောင်းဖြတ်ကနေခြေဖျားကျမပေါင်းဝင်ကျင်မှာရှိတယ်မြအားလုံးဟာပျော်စရာတတ်တတ်ကြီးပဲရှိတော့တယ်လို့ပြောပါတယ်ဒါကသူမကိုဘုရားသခင်ပေးလာတဲ့အသစ်တော်ကောင်းခြင်းမင်္ဂလာဖြစ်ပါတယ် Les choses anciennes sont passées, toutes choses sont venues à l'existence. Maintenant, elle dort comme un nouveau-né. Aujourd'hui, elle dort paisiblement. and the tattoos that used to itch me. ကျမအရင်ထုတ်ခဲ့တဲ့ထိုးထားခဲ့တဲ့ဓာတ်ထိုးတွေကအမေတို့ကခဏခဏရားတယ်ဒါပေမဲ့နတ်ဆုထွက်သွားပြီးတဲ့နောက်မှာအဲ့ဒီဓာတ်ထိုးထိုးထားတဲ့နေရာမရတော့ဘူးလို့ပြောပါတယ်ရားရံတာမရှိတော့ဘူးဒါကြောင့်ဓာတ်ထိုးထိုးထားတဲ့သူဟာရားရံတယ်ဆိုလို့ရှိရင်နတ်ဆုအလုံးလုံးနေဆိုတာကိုနားလေရမှာဖြစ်တယ် And my အခုကကျမရွေးချယ်ဘယ်တစ်ခုရွေးချယ်မယ်ဆိုတာစဉ်းစားနေပါတယ်အားလုံးကအကြံပြောချင်တာကအကြံပေးချင်တာကဘုရားသခင်ကနင်းတို့ပြဿနာတဲ့ပုံရွေးကြီးပါတယ် problems to him. နင်းတို့ပြဿနာကိုဘုရားကိုအကုန်စင်ပေးပါ
စက္ကန့်ပိုင်းအတွင်းမှာနင်တို့ကောင်းကြီးအားလုံးဟာဘုရားသခင်ရှိကပြန်ရမယ်လို့ပြောပါတယ်ဟိုစာတန်လူတော့တဲ့ကောင်းကြီးကိုဘုရားသခင်ကပြန်လေလူပြန်လေတိတ်စီပေးပါဖြစ်တယ်လို့ပြောတာဖြစ်ပါတယ် Elle est confuse et ne sait pas le choix qu'elle doit faire. Et elle dit que peu importe votre problème, peu importe votre prédicament, il faut venir vers Jésus-Christ avec beaucoup de franchise. Et en quelques secondes, il va résoudre votre problème. And I also advise အားလုံးကိုကျွန်မအကြံပေးတယ်တကဘာလုံးအကြံပေးတယ်မိမိရဲ့ကိုယ်ခန္ဓာမှာဘယ်တော့မှတက်တိုးမထူပါနဲ့ဘာဖြစ်လို့လဲဆိုတော့အဲ့ဒီထက်ထိုးကိုအကြောင်းပြုပြီးမှစာတန်ကနိကိုယ်ခန္ဓာတဲ့ဝင်လိုက်ထွက်လိုက်လုပ်တာဖြစ်တယ် millions and I have my job as a ကျွန်မကအင်္ဂလန်မှာတူနာပြုဆရာမဖြစ်တယ်အမေရိကမှာအတန်းရာချီတန်တဲ့အလုပ်ရတယ်ဘယ်တစ်ခုကိုရွေးချယ်ရမလဲကျွန်မစဉ်းစားနေတုန်းဖြစ်ပါတယ်လို့ပြောပါတယ်မိတ်ဆွေတို့ဖျားတခင်ကောင်းချီးပေးပါစေတင်မျိုးသမီးဟာဒီထက်ထိုးကနေတစ်ဆက်ဝယ်လာတဲ့နတ်ဆိုးကညင်းဆဲတာဖြစ်တယ်တော်တော်လေယေရှုနာမ၌ဒီထက်ထိုးနတ်ဆိုးကိုနင်းထုတ်လိုက်တဲ့အခါမှာသူမဒီငကူသူမကိုဖျားတခင်ပေးတဲ့ကောင်းချီးမင်္ဂလာပြန်လဲတိမ့်ပိုက်တာကြားရတာဖြစ်ပါတယ်ဖျားရှင်ကောင်းချီးပေးပါစေခင်ဗျာ